အားလုံးပဲမင်္ဂလာပါခင်ဗျာ။စိတ်ဝင်စားဖို့အကြောင်းအရာများစွာကိုတင်ဆက်ပေးနေတဲ့ရွှေဝေါ်မှပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ Facebook ကိုတီထွင်ခဲ့သူ Mark Zuckerberg အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အစီအစဉ်ဒီကိုမစတင်မီကျွန်တော်ရဲ့ Channel လေးကို Facebook ကနေကြည့်ရင် Like and Follow YouTube ကနေကြည့်ရင် Like and Subscribe လုပ်ခဲ့ပေးကြဖို့တောင်းဆိုပါတယ်ခင်ဗျာ။ဒီနေ့လူတိုင်းနီးပါး Facebook သုံးနေကြပါတယ်။လူငယ်တွေဘာမကလူကြီးတွေဘာ30နေပါတယ် Facebook ကကမ္ဘာပေါ်မှာလူကြိုက်အများဆုံးလူမှုကွန်ရက်ကြီးတစ်ခုဖြစ်ပါတယ်ဒါမဲ့ Facebook ဘယ်လိုပေါ်လာသလဲဆိုတာကတော့လူတော်တော်များများသိကြမယ်မထင်ပါဘူး Facebook ကိုတီထွင်ခဲ့သူကတော့ Mark Zuckerberg ဆိုတဲ့အမေရိကန်လူငယ်လေးတစ်ယောက်ပါသူက1984ခုနှစ်မေလ14ရက်မှအမေရိကန်နိုင်ငံနယူးယောက်ပြည်နယ်က White Plains ဆိုတဲ့မြို့လေးမှာဝေဖွားခဲ့ပါတယ်7နှစ်အရွယ်အလေတန်းကျောင်းသားဘဝကတည်းကကွန်ပျူတာပရိုဂရမ်တွေရေးတဲ့နေပါပြီအစမှာတော့သူ့အဖေကအခြေခံပရိုဂရမ်ရေးနှီးတွေတင်ပေးပါတယ်။နောက်တော့ software developer တယောက်ငှားပြီးသူ့ကိုသင်ခိုင်းပါတယ်။သူကပရိုဂရမ်ရေးတာကျွမ်းလာလို့ကျောင်းကတငယ်ချင်းတွေကစားဖို့ computer game software တွေရေးပေးလေ့ရှိပါတယ်။2003ခုနှစ်အသက်20အရွယ်မှာနာမည်ကြီး Harvard တက္ကသိုလ်မှာဒုတိယနှစ်တက်တုန်း Mac ဟာ website တစ်ခုတည်ဆောက်ပြီး computer ပေါ်တင်လိုက်ပါတယ်။ website ရဲ့နာမည်ကတော့ FaceMap လို့ခေါ်ပါတယ်။ Harvard တက္ကသိုလ်ကျောင်းသားတွေသုံးမှုရည်ရွယ်ခဲ့တာပါ။အဲ့ဒီ website ထဲဝင်ကြည့်သူတွေဟာတချိန်မှာကျောင်းသူနှစ်ယောက်ရဲ့ဓာတ်ပုံကိုရှင်တွဲကြည့်နိုင်ပြီးဘယ်ကျောင်းသူကဆွေးဆောင်မှုကောင်းလဲဆက်စီဖြစ်တယ်ဆိုတာကိုအမှတ်ပေးလို့ရပါတယ်။နောက်ဆုံးမှာတော့ဘယ်ကျောင်းသူကအလားဆုံးဆွေးဆောင်မှုအကောင်းဆုံးဆိုတာကိုကျောင်းသားတွေပေးတဲ့အမှတ်ပုံမူတည်ပြီးတော့ဆုံးဖြတ်တဲ့ကွန်ပျူတာဂိမ်းတစ်မျိုးပါ။သူ့ website ဟာကျောင်းသားတွေကြမှာအရန်ရေပန်းစားသွားခဲ့ပါတယ်။ဂိမ်းကစားတဲ့တပတ်အကြာမှာတက္ကသိုလ်အာဏာပိုင်တွေက Mac ကိုခေါ်တွေ့ပြီးတော့သူ့ website ကိုချက်ချင်းပိတ်ပစ်ဖို့ပြောခဲ့ပါတယ်။မပိတ်ရင်သူ့ကိုကြောင်းထုတ်ပြင်မယ်လို့လည်းသတိပေးခဲ့ပါတယ်။ကြောင်းအာဏာပိုင်တွေဆွဲချက်တင်တဲ့ပြစ်မှုတွေကသူ့ website မှာတင်ထားတဲ့ကြောင်းသူတွေရဲ့ဓာတ်ပုံဟာတက္ကသိုလ်ရဲ့ computer ကွန်ရက်ကိုဟက်ပြီးခိုးယူခဲ့လို့ပါတယ်။ကြောင်းသူတွေကလည်းသူတို့ဓာတ်ပုံတွေကိုခွင့်ပြုချက်မျိုးပဲသုံးတယ်လို့အာဏာပိုင်တွေကိုတိုက်ထားတာကြောင့်ပါ။နောက်ဆုံးတော့ Mac ဟာတက္ကသိုလ်ခန်းမကြီးထဲမှာတက္ကသိုလ်ဆရာတွေနဲ့ကြောင်းသူကြောင်းသားတွေကိုဝန်ချတောင်းမယ်လို့တက္ကသိုလ်အာဏာပိုင်တွေကအပြစ်မျိုးပဲခွင့်လွှတ်ပေးလိုက်ရပါတယ်။သိမကြခင်မှာပဲမတ်တယောက်ဟာကျောင်းဆက်မတက်တော့ပဲကျောင်းထွက်လိုက်ပါတယ်။အကျောင်းကတော့သူစိတ်ဝင်စားတဲ့ကွန်ပျူတာပညာကိုပဲစောင့်ချလုပ်ဖို့ပါ။သူ့ရဲ့ FaceMap ကို Facebook လို့နာမည်ပြောင်းလိုက်ပါတယ်။6ပတ်လောက်အကြာမှာသူ့ထက်အတန်းကြီးတဲ့ကျောင်းသား3ယောက်ကမဟာသူတို့ရဲ့စိတ်ကူးအကြံဉာဏ်တွေကိုခိုးယူပြီး Facebook မှာသုံးနေရလို့တရားရုံးမှာတရားစွဲခဲ့ပါတယ်။နောက်ဆုံးတော့မက်ခါဒေါ်လာတသန်းခွဲတန်းနဲ့ Facebook Share တွေပြီးလိုက်လို့အမှုကြီးရေးသွားပါတယ်။ Facebook ကိုတကဘာလုံးကလူတွေတွန်းတွန်းကြွကြွသုံးလာလို့ Facebook Share တန်ဖိုးတွေဟာကြောက်ကမန်းလီလီထူးတက်သွားခဲ့ပါတယ်။ Facebook ပိုင်ရှင် Mark Zuckerberg ဟာ2008ခုနှစ်အသက်23နှစ်အရွယ်မှာပဲကမ္ဘာအသက်ငယ်ဆုံးဘီလီယံနဲ့တတိယအဖြစ်ကမ္ဘာကျော် Forbes Magazine ကြီးကသတ်မှတ်ခဲ့ပါတယ်။2010ခုနှစ်တုန်းကလည်းကမ္ဘာကျော် Time Magazine ရဲ့တနှစ်တာအကောင်းဆုံး Man of the Year အဖြစ် Mark ရဲ့ဓာတ်ပုံကိုမဂ္ဂဇင်းစာမျက်နှာပုံမှာဖော်ပြခံခဲ့ရပါတယ်အသက်39နှစ်အရွယ်သာရှိသေးတဲ့မက်ရဲ့စုစုပေါင်းပိုင်ဆိုင်မှုကတော့အမေရိကန်ဒေါ်လာ190ဘီလီယံဖြစ်ပါတယ်ယနေ့သူ့ရဲ့ Facebook ကိုသုံးနေကြသူပေါင်းလူပေါင်း 3.5 ဘီလီယံရှိပါတယ်မဟာသူ့ Facebook စတီထွင်းတုန်းကအဲ့ဒီလက်အောင်မြင်မယ်မထင်ခဲ့မိဘူးလို့ပြောပါတယ်ဒီလောက်ထိချမ်းသာလာမယ်လို့လည်းအိမ်မက်တောင်မမက်ခဲ့ဘူးလို့ဆိုပါတယ်တကယ်တော့ဝါသနာရဲ့စိတ်ကူးစိတ်တန်းကောင်းတာရဲ့နိမိတ်ညမိတ်ကြိုးစားလုပ်ကင်တာတွေပေါင်းစုလိုက်တော့ငငရွေနဲ့ဘီလီယံတာတတိဖြစ်သွားတဲ့မက်ကိုလူငယ်တွေအားကြအတူကူးနိုင်ကြပါစေခင်ဗျာအဆုံးဒီနာတောင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ